ကျွန်တော်စိတ်အဆင်မပြေတဲ့အချိန်တွေဆိုရင်စိတ်လန်လွန်းနဲ့တောတောင်တဘာဝတွေကိုခံစားလိုက်တဲ့အခါမှာတော့အားလုံးဟာပြေပျောက်သွားတတ်ပါတယ်။ကျွန်တော်တို့တွေဟာတောဦးတွေကထင်းရှူပင်တွေနဲ့တခြားသောစိတ်လန်းတဲ့အပင်တွေကိုရင်းနှီးပူကြမှာပါ။မင်္ဂလာပါပြည်ထောင်ထိုင်းမကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ပရိသတ်တို့အတွက်ကျွန်တော်တို့နဲ့မရင်းနှီးသေးတဲ့ထူးဆန်းတဲ့အပင်တွေအကြောင်းကိုဘူသူရအနေနဲ့ပြောပြပေးသွားမှာဖြစ်ပါတယ်။ကဲစိတ်ဝင်စားတဲ့ဆိုရင်တော့ဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုကြည့်လိုက်ပါပုံကွယ်နေတဲ့ထိတ်လန့်စရာအပင်ကျွန်တော်တို့ကျောင်းနေအရွယ်တုန်းကအပင်တွေအကြောင်းသင်ခဲ့ဘူးတာကအပင်တိုင်းမှာပင်စည်းအရွယ်နဲ့အမြစ်တွေရှိတတ်ကြပါတယ်။ကျောင်းကသင်တာပဲမှားနေတာတော့မသိပါဘူး။ဒီအပင်တွေကတော့ Hino Africana ပင်တွေဖြစ်ပြီးပင်စည်းနဲ့အရွယ်မပါဘဲပွင့်ဖက်ကြီးတစ်ခုတည်းနဲ့အမြစ်တွေပဲပါပါတယ်။အဲ့ဒီအပင်တွေကတခြားအပင်တွေရဲ့အမြစ်ကိုရက်ပြီးအာဟာရတွေစုပ်ယူကြီးထွားကြပါတယ်။ဒါကြောင့်မလို့တခြားအပင်ကစွမ်းအားနဲ့ကြီးပြင်းနိုင်တဲ့ဒီအပင်မျိုးတွေကသူတို့ကိုယ်တိုင်နေရောင်ကြီးကနေစွမ်းရင်အဖြစ်ပြောင်းလဲဖို့အရွက်တွေမလိုအပ်တာပဲဖြစ်ပါတယ်။ဒါလည်းမကသေးပဲဒီအပင်တွေဟာလည်းအင်းဆက်တွေကိုဖမ်းယူနိုင်ပါသေးတယ်။ Hydro Africana အပင်တွေကနေထွက်တဲ့အနံ့ဟာလည်းအင်းဆက်တွေကိုဆွဲဆောင်ပြီးအင်းဆက်တွေအပင်ထဲရောက်တာနဲ့အတွင်းနိုင်ရန်ကြောင့်ညှိကပ်သွားပါရယ်။အင်းဆက်တွေကအပင်ကိုစားတာမျိုးမဟုတ်ပဲအပင်ရဲ့ဝတ်မုံကအင်းဆက်ကိုဖုံးလွှမ်းသွားတာဖြစ်ပါရယ်။ဒီလိုနဲ့ပဲရန်အနေငယ်အကြာအပင်ကပွင့်သွားတဲ့အခါမှာတော့အထဲကနေအင်းဆက်တွေကထွက်လာပြီးသူ့မှာပါလာတဲ့ဝတ်မုံတွေကိုတခြားနေရာတွေကိုပြန့်နှံ့စေပြီးဝတ်မုံကူးပေးတာပဲဖြစ်ပါရယ်။ Magnificent Mimicry လူတွေပြောနေကြတဲ့စကားလိုပဲမင်းရဲ့ပုံစံနဲ့မင်းနေမင်းနောက်ကိုလူတွေကလိုက်ပြီးတူးပလိုက်မယ်ဆိုတဲ့စကားလိုဒီအပင်တွေမှာလည်းသူများကိုအတုလိုက်ခိုးတဲ့ထူးဆန်းတဲ့ပုံရိပ်တွေအတိအသင့်ရှိကြပါရယ်။ဩစတြေးလျမှာတစ်ခွမျိုးစိတ်ပေါင်းများစွာရှိပါရယ်။ Flying the Orchid ဆိုတဲ့တစ်ခွပန်းကလည်းနာမည်နဲ့လိုက်အောင်တကယ်ကိုငှက်ပုံစံလေးဖြစ်ပါရယ်။မတီးတဲ့ရင်ကောင်တွေကိုရင်ကောင်မလေးကတူလို့ချစ်တောင်ချစ်မိသွားနိုင်မလားမသိပါဘူး။ဒီတစ်ခွပင်မှာရင်ကောင်တွေနာပြီးတခြားတစ်ခွပင်ကိုဝတ်မုံကူးပေးပါရယ်။နောက်ထပ်တစ်ခွာပန်းမျိုးအစားကတော့ Dracula Simian Orchis ပဲဖြစ်ပြီးနာမည်ရင်းကတော့သွေးဆုပ်ဖောက်ကောင်နာမည်နဲ့တစ်ခွာပန်းမှာဒါပေမဲ့သူ့ရဲ့အပွင့်ကိုတိကျကြည့်မယ်ဆိုရင်တော့သွေးဆုပ်ဖောက်ကောင်ထက်ဆိုင်မြောက်မျက်နှာနဲ့ပိုပြီးတူပါရယ်။ဒါကြောင့်မဲ့တချို့တွေကတော့မြောက်တစ်ခွာဆိုပြီးလဲနာမည်ပြောင်းခေါ်ကြပါရယ်။ဒီပန်းပွင့်ရဲ့ပွင့်ဖက်အလေကမှုပုံစံနေရာလေးကနေဝတ်မုံကူးစပ်ပါရယ်။တစ်ခွာပန်းတွေပုံတူခိုးတာတလောင်းနဲ့လည်းမပြီးသေးပါဘူး။ Bee Orchis ဆိုတဲ့ပြားတစ်ခွာဟာလည်းပြားဓာတ်တွေကိုဆွဲဆောင်နေတယ်ရောမှာ။သူကိုထိကြည့်မယ်ဆိုရင်အီအီလေးဖြစ်နေအောင်သာမကပဲပြားမတွေလိုရတဲ့ရင်းနှံမျိုးကိုလည်းထုတ်လွှင့်ပေးပါရယ်။နောက်ထပ်အတူခိုးပန်းပင်ကတော့ Green Bread Flower ဆိုတဲ့ငှက်ပန်းမွင့်လေးပါ။သူရဲ့ပုံစံကတော့ Humanic Bread နဲ့တူပေမဲ့ Australia မှာတော့ Humanic Bread မရှိပါဘူး။ဒါကြောင့်မို့ဒီလိုမျိုးအတူခိုးပုံပန်းသဏ္ဍာန်ပန်းပွင့်တွေဖြစ်လာတယ်ဆိုတာဘယ်သူကမှတော့သေချာမပြောတတ်ပါဘူး။သေချာတာကတော့ငှက်နဲ့တူတဲ့ပန်းမွင့်ဆိုတာတော့မှငှက်တကောင်ကောင်နဲ့တော့သက်ဆိုင်ကြမယ်ထင်ပါရယ်။ Which you will?ကိုဗစ်ကာလမှာပိုးကူးမှကြောက်လို့ကျွန်တော်တို့တွေအချိန်တော်တော်ကြာတဲ့အထိသပင်းတွေမညှက်ခဲ့တဲ့အတွက်သပင်းတွေဟာရှည်ပြီးရှုပ်ပွားနေတာကဘယ်လောက်ထိစိတ်ပျက်စရာကောင်းတယ်လဲဆိုတာလူတိုင်းသိကြမှာပါဒီဝဝချားလို့ဆိုတဲ့အပင်ကလည်းအစမှာတော့အရွယ်လေးနှစ်ရွယ်နဲ့စတင်ပေါက်ရကနေနောက်ပိုင်းမှာတော့အရွယ်ပေါက်များသွားရှုပ်ပွားသွားတဲ့အပင်တစ်မျိုးပဲဖြစ်ပါတယ်တခြားအပင်တွေလိုမျိုးအရွက်တွေကျွေးကြလိမ့်မရှိပေမဲ့သူ့ရဲ့အရွက်တွေဟာတဖြည်းဖြည်းနဲ့ရှည်ထွက်လာပြီးနောက်ဆုံးမှာတော့အရွက်ထိပ်ကနေကွဲထွက်ခါဝါယာကျိုးမြင်နေလို့ဖြစ်သွားတတ်ပါတယ်ဒီရှုပ်ထွေးနေတဲ့အပင်ဟာနှစ်တိုင်း6လမစီကြီးလာပြီးလူတွေရဲ့သပင်တွေလိုတဖြည်းဖြည်းရှည်လာတတ်ပါရဲ့။သူ့ရဲ့အရှိက6ပေကနေပေ20အထိရှည်နိုင်ပါရဲ့။ဒါပေမဲ့ဒီအပင်ဟာတစ်ပင်မချောင်မချင်းပေပေါင်း950အထိလဲဆက်လက်ရှည်လျားနိုင်ပါရဲ့။ဒီအပင်ဟာနှစ်ပေါင်း1500လောက်ကတည်းကရှိခဲ့တဲ့အပင်ဖြစ်ပြီးသူ့ရဲ့တသန်းတစ်လျှောက်လုံးအပေမသေးမချင်းသူ့ရဲ့အရွက်တွေဟာရှည်လျားနေပါရဲ့။ပြောမယ်ဆိုရင်တော့ရှေးခေတ်ကတည်းကရှိခဲ့တဲ့အပင်ကိုအခုချိန်ထိရှည်နေတာမြင်ရတာကတကယ်ကိုထူးဆန်ပါရဲ့။ဒီပင်တွေလို့တခြားအပင်တွေလို့ရေလောင်းမြေကောင်းပေါက်ရမယ့်အစားမယုံနိုင်စရာကောင်းတဲ့၆သွေးတဲ့အာဖရိကတောင်ပိုင်းတဲကန်တိုင်းရမှာပေါက်တာပဲဖြစ်ပါရယ်။ဒီဝဲချပင်တွေအလုံးနီးပါးကို food bee လို့ခေါ်တဲ့ကမ်းခြေအနီးမှာလည်းတွေ့ရတတ်ပါရယ်။အဲ့ဒီနေရာဟာပူပင်၆သွေးတဲ့တဲကန်တိုင်းရဟာအေးမြတဲ့ပင်လယ်ရနံ့နဲ့ထိတွေ့ပြီးရေငွေ့ပြန်ကကမ်းခြေမှာရေငွေ့တွေပြန့်ဝဲနေပါရယ်။ဝဲချအပင်တွေဟာရေငွေ့တွေကအစိုးတက်ကိုစုပ်ယူပြီးရှင်သန်ကြီးထွားကြတာပဲဖြစ်ပါရယ်။စားကျင်တိုင်းမစားနဲ့လူတိုင်းမှာသူတို့မကြိုက်တဲ့အစားအစာတမျိုးတော့အနည်းဆုံးရှိကြမယ်လို့ထင်ပါရယ်။ Miracle Berry ဆိုတဲ့အပင်ကသီးတဲ့အသီးတွေကကြီးလိုက်မယ်ဆိုရင်တော့တခြား Berry သီးတွေနဲ့တူပါရယ်။အရသာကလည်းတခြား Berry သီးလိုလိုချင်းတဲ့အရသာတော့မဟုတ်ပါဘူး။သူ့ရဲ့အရသာဟာချိုမိပြီးတံမြာလိုချင်းတဲ့အရည်တွေကဒီ Berry သီးကိုညှစ်ချလိုက်မယ်ဆိုရင်တော့လုံအောင်ချိုတဲ့ဖြော်ရည်လေးလိုမျိုးအရသာထူးကဲသွားမှာတော့အသေးကြပါ။ဒါကဘာလို့ချိုမိရတယ်ဆိုရင်တော့အဲ့ဒီအပင်မှာရှိတဲ့ Glycoprotein ကြောင့်ပဲဖြစ်ပါရယ်။ဒီ protein နဲ့ carbon dioxide တွေပါဝင်တဲ့ molecule တစ်ခုပါဒ
ီပရိုတင်းကြောင့်ပဲအချိုဓာတ်တွေဖြစ်လာတာပါတကယ်တော့သူ့ရဲ့ဓာတ်ဟာအချင်းဓာတ်ဆိုပေမဲ့ပရိုတင်းကြောင့်ပဲအချိုရတာလို့ခံစားစီရမှာဖြစ်ပါတယ်ဒါကြောင့်ချိုတဲ့ဆိုပြီးစုမစားမိဖို့တော့လိုအပ်ပါတယ်DFMBergia ဆိုတဲ့အပင်ဟာဆိုရင်လေသူ့ကိုစားပြီးနောက်ထပ်နှစ်ပတ်လောက်ဆိုရင်ဘာစကားမှပြောထမှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့အဲ့ဒီအပင်ရဲ့အရွက်ထဲမှာသေးငယ်ပြီးအစိတ်ရှိတဲ့အမှုန်မွှားတွေရှိနေလို့ပါ။အဲ့ဒီအစိတ်တွေကိုတော့ Rabbit Hill လို့ခေါ်ပြီးစားလိုက်မိတာနဲ့ချက်ချင်းရှာတွေထုံကျင်လာပြီးအာရွယ်သွားမှာပဲဖြစ်ပါတယ်။ဒီတော့အိမ်မှာအလားစိုက်ထားတဲ့အပင်လေးပဲဆိုပြီးအစိတ်မရှိဘူးအထင်နဲ့သွားတော့မစားမိကြပါနဲ့ဗျာ။ Sleeping Slammer ကျွန်တော်တို့ဘဝမှာ Slammer လို့ထောင်နေတော့မရောက်ချင်ပါဘူး။Hegrove yes kan ga တရားခံတွေကိုထားတဲ့အချုပ်တွေကလည်းထူးဆန်ပါတယ်။ Australia အနောက်ပိုင်းမှာရှိတဲ့နေရာတစ်ခုပေါ့ဗျာ။အဲ့ဒီနေရာကတာမန် yes kan တွေနဲ့အတော်လေးကိုအလန်းဝေးပြီးမဲ Hegrove Jerry ရဲ့အချုပ်ခန်းကတော့တော်ထဲမှာအပင်ကြီးတစ်ပင်မှာရှိပါတယ်။ဒီအပင်ကြီးဟာကြီးတာမှာအေးရမကြီးပါ။အတွင်းပိုင်းမှာ Stuyan Pay 100ကျော်ရှိပြီးလုံးပတ်အနေနဲ့ကတော့ Pay 40လောက်ရှိပါတယ်။အဲ့ဒီအပင်ကြီးထဲမှာအချုပ်သား30လောက်အထိကိုချုပ်ထားပူတယ်လို့ပြောကြပါရယ်အမလီတညတလီနေဖို့တော့ခက်ခဲလာမနေဟာကြီးပါဒီအရာမှာတပင်ကြီးကို1980ခုနှစ်မှာရဲတွေကပဲပထမဆုံးတွေ့ရှိခဲ့ကြတာပါအကိုင်းခက်တွေကအပေါက်တွေဂလိုင်းပေါက်တွေရှိနေတဲ့အတွက်ပင်စီတစ်ခုလုံးဟောင်းလောင်းကြီးဖြစ်နေမယ်လို့ယူဆပြီးပင်စီကိုနည်းနည်းခွဲကြည့်တဲ့အခါမှာတော့ထင်းတဲ့အတိုင်းပဲအထဲမှာဟောင်းလောင်းပေါက်ကြီးရှိနေခဲ့ပါရယ်ဒါဟာဘာကြောင့်လဲဆိုတော့အပင်ရဲ့အတွင်းပိုင်းပင်စီဟာအပင်ထက်ပိုပြီးပြောတဲ့အတွက်တဖြည်းဖြည်းကျုံပြီးပျောက်ွယ်သွားတာပါဒါကြောင့်အတွင်းထဲမှာဟောင်းလောင်းပေါက်ကြီးဖြစ်ပြီးအပင်ကပင်စီပဲကျန်နေကြတာဖြစ်ပါတယ်။ဒီလိုနဲ့ဒီအပင်ကတဘာဝအချင်းထောင်ဖြစ်လာကြတာပေါ့။ရဲတွေကလည်းတရားစီရင်နဲ့ရုံတော်ကိုမပို့ခင်တရားခံတွေကိုအဲ့ဒီအပင်ထဲမှာချုပ်ထားလေးရှိပါတယ်။ဒီလိုမျိုးအပင်တွေဟာဒီတနေရာထဲမှာရှိတဲ့အပင်တွေတော့မဟုတ်ပါဘူး။အဲ့ဒီနေရာနဲ့အနီးနားကဒါဘီဆိုတဲ့နေရာမှာရှိတဲ့ဇာတိခံ၊ဩစတြေးလျကလည်းဒီလိုမျိုးသစ်ပင်တွေထဲမှာလူသေအလောင်းတွေကိုတင်စီဖို့အသုံးပြုကြပါတယ်။ပင်စီခွာခြင်းကဲဒီတစ်ခါတော့ပင်စီတွေကိုခွာကြည့်ကြပါမယ်အရင်ဆုံးဒီအကြောင်းမပြောခင်သစ်ပင်တွေကဘာအောင်လဲဆိုတာမေးကြည့်ပါမယ်အညိုရောင်ဒါမှမဟုတ်အစိမ်းရောင်လားဒါပေမဲ့ဖိလစ်ပိုင်အင်ဒိုနီးရှားနဲ့ပပရနျူးဂျာစီကတချို့အပင်တွေကတော့ကွဲပြားပါတယ်အဲ့ဒီနိုင်ငံမှာတက်တန့်ရောင်ပင်စီရှိတဲ့ယူကလစ်အပင်တွေပေါက်ပါတယ်ပင်စီအစားဆုံးဟာတက်တန့်ရောင်တွေဖြစ်လို့အရန်ကိုလည်းလှပလွန်ပါတယ်သူ့ရဲ့မူလပင်စီအပြင်ဆုံးအလွှာကလည်းအရန်ကိုပါလွှာပါတယ်ဒီတော့အခွန်ပါကိုခွာကြည့်တဲ့အခါမှာတော့အတွင်းကပင်စီအစိမ်းရောင်ကိုမြင်တွေ့ရမှာပါပင်စီအစိမ်းရောင်ကနေအပြင်လေတွေရေတွေနဲ့ထိပြီးတဖြည်းဖြည်းနဲ့အရောင်ပြောင်းလဲလာခဲ့တာဖြစ်ပါတယ်ဒီအပြင်ဘက်ပင်စီကိုခွာတဲ့အချိန်ကမတူတော့အခုလိုမျိုးအရောင်တွေဟာတနင်္လာနဲ့တနင်္လာမညီပဲတက်တန့်လို့ရောင်စုံဖြစ်လာတာပါဒီလိုမျိုးဘာကြောင့်အရောင်တွေတဖြည်းဖြည်းပြောင်းလဲသလားဆိုတဲ့အပေါ်မှာသိပ္ပံပညာရှင်တွေလေ့လာကြည့်တဲ့အခါမှာတော့ကပောက်ကောင်တွေကြောင့်ဖြစ်မယ်လို့အဖြေထွက်ရှိခဲ့ပါတယ်ပင်စီကိုခွာလိုက်တဲ့အခါမှာနူးသွားတဲ့အဲ့ဒီပင်စီတွေကိုပိုးမွားတွေကရောင်စုံကန့်ညီပြီးပြန်ချတဲ့အခါမှာတော့အခုလိုမျိုးလှပတဲ့ crazy color လေးကျန်နေကြတာပါပင်စီကနေရောင်ကြီးနဲ့ထိတွေ့တဲ့အခါမှာတော့ chlorophyll လို့ခေါ်တဲ့ energy တမျိုးရရှိပါတယ်အဲ့ဒီပင်တွေဟာအချိန်ကြာလာတဲ့အမျှ technique ဆိုတဲ့အခါတရရတဲ့အရာတွေနဲ့ပြောင်းလဲသွားတဲ့အတွက်တိရစ္ဆာန်တွေလာရောက်စားသုံးခြင်းကနေလည်းသူတို့ဟာအလိုလိုနေကာကွယ်မိတယ်လို့ဖြစ်သွားပါတယ် Lady Garden ဒီပန်းမွေးတွေကတော့မိမတွေဖန်ရခဲ့သလားလို့အောက်မေးရပါတယ်။အနီရောင်တတောက်နှကန်းတစုံနဲ့တူတဲ့ Parico Julia Elata ပန်းပွင့်နဲ့ Brad လို့ခေါ်တဲ့ပန်းမွေးပွဲနှစ်ရက်တို့ဖွဲ့စည်းထားပြီးသူ့ရဲ့တည့်ရွက်တွေဟာအကြီးကြီးတွေပဲဖြစ်ပါတယ်။ဒီအပင်ကိုလည်းချစ်သူကောင်မလေးရဲ့အနန္တပွင့်လို့နာမည်ပြောင်းခေါ်လေးရှိပါတယ်။ကဲစော်မရှိတော့ Bruno ကတော့ဒီအပင်ကိုကြကြမကြည့်နဲ့လို့အကြံပေးပါရစေ။ဟုတ်ကဲ့ပါခင်ဗျာကျွန်တော်အခုတင်ဆက်ပေးခဲ့တဲ့ထူးဆန်းတဲ့သစ်ပင်တွေအကြောင်းကိုကြည်ရတာသဘောကျနှစ်သက်လိမ့်မယ်လို့ထင်ပါတယ်ဒီတော့မနက်ဖြန်တွေမှာလည်းဘလို့အကြောင်းအရာတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်